နေ့ကဒါကျွန်တော်အများနဲ့ညနေပိုင်းတနင်္လာအင်္ဂါကျော်လေးဆိုအများနဲ့ကန်နေကြ food sale ကန်မဲ့နေ့ပေါ့နော်ဆိုတော့ကျွန်တော်ရဲ့ကွင်းလေးပါဆိုတော့ကျွန်တော်ကတော့ထွက်လိုက်ရပြီရှုံးသွားလို့好嘞，过去。啊，抓鱼！呀！ဒီနေ့ဖူးဆယ်ကန်တာဆိုတော့တင်းလာအင်္ဂါကျွန်တော်ပြောဆိုတာကျွန်တော် Star City မှာအများနဲ့ဖူးဆယ်ကန်လေးရှိတယ်ကျွန်တော်ဒီဝင်းနဲ့ညီကိုနဲ့ဆိုတော့ဒီနေ့ကတော့ပြီးတော့ပြီဆိုတော့ဘာလို့ဆိုတော့တင်းကိုနေ့ကလည်းကျွန်တော်ကကွင်းကြီးကန်ထားတာဆိုတော့ဒီနေ့တော့ဒီလောက်ပဲကန်နိုင်တယ်ဆိုတော့ကျေးဇူးတင်ပါတယ်နောက်လည်းကြည့်ပေးကြပါဦးကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ပေးထားပါဦး